သူနဲ့ညီမနဲ့ကအသက်က33နှစ်กว่าတယ်အဲ့တော့လေဟိုတောင်တောင်ချားထဲမှာနားလည်မှုလွဲတာတွေကတော့အိမ်အောင်ရေးစာပိုင်မှာအများကြီးပေါ့နော်ဒါပေမဲ့အိမ်အောင်တက်ကြလာတဲ့အမြအနောက်ကလေးတွေရလာတဲ့အမြကကြတော့ဟိုအိမ်အောင်ရေးမှာအရေးကအရေးကြီးတာကကြတော့နားလည်မှုအရေးကြီးတယ်ပြီးတော့ခွင့်လွှတ်ဖို့ကအရေးကြီးတယ်ပေါ့နော်အဲ့တော့ညီမတို့နှစ်ယောက်ကကြတော့တောင်တောင်နဲ့ခွင့်လွှတ်ရင်းနဲ့ပဲရှေ့ဆက်ကြတာပေါ့နော်သူမချိုက်တာကြီးလဲညီမလှုပ်တာပါပဲညီမမချိုက်တာကြီးလဲသူလှုပ်တာပါပဲဒါပေမဲ့အပြန်လည်းခွင့်လွှတ်ရတာပေါ့နော်အဲ့လိုမျိုးလေးနဲ့ပဲရှေ့ဆက်သွားတာပါအခုထိရအဆင်ပြေပါဟုတ်ကဲ့ Thank you so much ချစ်ခံပါတယ် तू ကတော်တော်လေးတိခံပါတယ်ညီမတို့ကကြတော့လေအိမ်အောင်ကြီးကအသက်အရန်กว่าတယ်ပေါ့နော်ဟိုအစပြီးတော့အိမ်အောင်ပြုခါစားဆိုလဲအခက်ခဲရတော့အများကြီးရှိဘူးတဲ့အဲ तू နဲ့ညီမနဲ့ကအသက်က33နှစ်กว่าတယ်အဲ့တော့လေဟိုတောင်တောင်ချားထဲမှာနားလည်မှုလွဲတာတွေကတော့အိမ်အောင်ကြီးစာပိုင်မှာအများကြီးပေါ့နော်ဒါပေမဲ့အိမ်အောင်တက်ကြလာတဲ့အမြအနောက်ကလေးတွေရလာတဲ့အမြကကြတော့ဟိုအိမ်အောင်ကြီးမှာအရေးကအရေးကြီးတာကကြတော့နားလည်မှုအရေးကြီးတယ်ပြီးတော့ခွင့်လွှတ်ဖို့ကအရေးကြီးတယ်ပေါ့နော်အဲ့တော့ညီမတို့နှစ်ယောက်ကကြတော့တောင်တောင်နဲ့ခွင့်လွှတ်ရင်းနဲ့ပဲရှေ့ဆက်ကြတာပေါ့နော်သူမချိုက်တာကြီးလဲညီမလှုပ်တာပါပဲညီမမချိုက်တာကြီးလဲသူလှုပ်တာပါပဲဒါပေမဲ့အပြန်လည်းခွင့်လွှတ်ရတာပေါ့နော်အဲ့လိုမျိုးလေးနဲ့ပဲရှေ့ဆက်သွားတာပါအခုထိရအဆင်ပြေပါဟုတ်ကဲ့ Thank you so much ချစ်ခင်ပါချစ်ခင်ပါတယ် तू ကတော်တော်လေးတိခံပါတယ် तू ရင်ကဆိုရင် तू ငိုစိတ်ကကြတိတ်တင်းကြီးမခံနဲ့တဲ့ तू ပေါ့နော်ဒါပေမဲ့ညီမနဲ့ပတ်သက်လာရင်တော့ तू တိခံတယ်လို့ तू လည်းပြောပါတယ်ဟုတ်ညီမကြတော့လေအိမ်အောင်ကြပြီးတဲ့အချိန်ပေါ့နော်ကိုဝင်ပထမဆုံးစရသွားတဲ့အချိန်မှာတော့လေညီမရက်တိမှုပြောက်မလို့လေးဖြစ်သွားတယ်ညီမဒီ posting ဝင်မိုးလောက်တဲ့အားလေကိုဝင်ရှိလာရဲဆိုတော့တိတော့ထွက်လာမိရပါပေါ့နော်အဲ့ဒီအချိန်မှာတော်တော်လေးစိတ်ထိခိုက်သွားဘူးတယ်ဒါပေမဲ့လေ तू ကမပြောလဲဆိုတော့ရက်တိမှုဆိုတာကအမြင်အချိန်မေးပြန်လုပ်လို့ရတယ်ပေါ့နော်မိသားစုဘဝလေးကိုအရင်ဆုံးတီထောင်လိုက်တယ်လို့တွေးပါတဲ့အဲ့ဒါနဲ့ပဲကျွန်မလည်းမိသားစုဘဝကိုကလေးမွေးရဲဒါပေမဲ့ကျွန်မအလုပ်တွေပြန်လုပ်တယ်ကလေးနှစ်လမှအလုပ်ပြန်လုပ်တယ်ပြီးတော့အခုဆိုလည်းကျောင်းနေဆက်တက်တယ်အနောက်ကျွန်မဝါသနာပိုင်းစာရေးတာတို့ဟောက်တော့ရိုက်တာတို့ကလုပ်တယ်ပေါ့နော်အဲ့တော့ဘယ်အချိန်မှဖြစ်ဖြစ်ပေါ့နော်ဟိုလှုပ်ချင်သိရှိဖို့တော့လိုပါတယ်ပြီးတော့မလှုပ်ဖဲနဲ့ခဏလောက်ဟိုရက်တက်နေရတဲ့သူတွေဆိုလည်းစိတ်တက်မကြဘူးပေါ့နော်ဟိုပေါ့စလေးလှုပ်ထားရလို့ပဲတွေးပေးပါလို့ဝေမိခင်တွေကိုလည်းအပေးချင်ပါတယ်ရှင့်ကိုကျောင်းကတာတချို့လေးမှာလည်းလုပ်ဖို့ပြန်အခုချိန်မှာ तू ကဟိုကျမတို့တာသမီးနှစ်ယောက်ရဲ့ဖခင်ဖြစ်နေပြီပေါ့နော်အဲ့တော့သူ့မှာအလုပ်တွေတအားများနေ तू ဝန္ဒနာပါတဲ့အိမ်စပိန်စီးရဲ့ကိစ္စအနောက်ကျမကို तू ပံ့ပိုးပေးရတဲ့ကိစ္စတွေနောက် तू တာသမီးနှစ်ယောက်ကို तू အရင်ထိန်သိမ်းရကိစ္စရည်နဲ့သူအဲ့ဒီကိစ္စတွေတော့သူမလှည့်နိုင်သေးဘူးဒါပေမဲ့အဲသူ့မှာလည်းအဲ့ဒါဒီရေကိုပြန်ပြီးတော့လှုပ်ချင်တဲ့စိတ်တော့အများအားတော့ရှိပါတယ်ဟုတ်ညီမလေးကတော့တောက်တယ်တောက်တာမျိုးလေးရှိအညီမကတော့လေဟိုသူပျော်ရင်လှုပ်ဖိတ်ချင်တယ်အဲ့လိုမျိုးသူ့ကိုလေဒါလှုပ်နေတော့ငါလည်းမလှုပ်ပါနဲ့လို့မပြောခဲ့သလိုအခုမလှုပ်ရတဲ့အချိန်မှာလည်းလှုပ်ပါလားလို့မပြောဘူးပေါ့နော်ဘာလို့လဲဆိုတော့ဟိုအချိန်ဒီအကြောင်းအမျိုးမျိုးရှိတဲ့ခါကျတော့ stress ဖြစ်မှာဆိုလို့ပေါ့ဒါပေမဲ့ तू လှုပ်မယ်ဆိုရင်လည်းညီမကတော့အားပေးမှာပါပဲအဲ तू မလှုပ်ဘဲနေမယ်ဆိုရင်လည်းညီမအားပေးမှာပါပဲအဲ့ကျမမှာတာလီနဲ့တမီလေးနဲ့တမီနှစ်ယောက်ရှိရပေါ့နော်အဲတာကြီးလေးကိုတော့ကျမကမောင်တစ်စင်းလို့နာမည်ပေးထားတာအဲစင်းဆိုတာကကြတော့ဒီဆီယာဇော်ကြီးရဲ့ကဗျာလေးရပေါ့နော်ငါညီပြောင်းဝဲမောင်တစ်စင်းဆိုပြီးတာကြီးရဲ့အဲ့ညီတစ်စင်းကဗျာစာစုလေးတွေကိုကျမတအားချိန်တယ်အဲအဲ့ဒါကြောင့်မလို့ဒီတာလေးကိုပေးရင်ရရယူစားရမတွေးပဲနဲ့လေတစ်စင်းဆိုပြီးပေးလိုက်တာပေါ့နော်ဟောတမီလေးကကြတော့ဒီတိုင်းပဲအမှတ်မထင်ပဲအက်ထရက်ဆောင်ရိုက်ပြီးပြန်လာတမီလေးဆိုတာတီးရတာနဲ့ဩတစ်စင်းရဲ့ညီမလေးတစ်စင်းရဲ့နှမလေးဆိုတော့ချစ်ချင်းလို့ပေးလိုက်မယ်ဆိုပြီးပေးဖြစ်သွားတာပါရှင်ဟုတ်သူကြောအောင်လို့သဘောကျတယ်အဲ तू ကတော့သဘောကျတယ်ဘာလို့ तू ကလဲအဲ့လိုကျမလိုမျိုးလေဟိုဟိုဘေးရင်ရိုက်သိမ့်မယုံနာမည်တွေနိမ့်နိုင်နဲ့ပေးရမယ်ဆိုရဲအယူဆ तू မှလည်းမရှိဘူးပြီးတော့ तू ကနာမည်တွေကိုဒါတဲ့တမိနာမည်ကိုလို့တူတူရှင်းရှင်းလေးပေးချင်တယ်လို့တော့ပြောဘူးတယ်အဲ့တော့ကျမတို့ဟိုတူတူပေးလိုက်တဲ့နာမည်လေးရကြတူတူရှင်းရှင်းလေးဖြစ်နေတော့ तू လည်းသဘောကျသွားတာပေါ့ဟုတ်သူဆိုတော့ဘေးရင်ရိုက်နိမ့်နိုင်နဲ့ကိုင်ပါလို့ပါအဲ့လိုရှိတယ်ဘာမှမရှိဘူးအဲ့လိုတော့အယူမရှိဘူးရှင်ကျမတို့မှလေဟိုလူတယောက်ရဲ့ဒီကောင်းချင်းဆိုးချင်းကိုကျမတို့ကဒီဘေးရင်ရရာတွေနောက်နာမည်တွေကတိတ်ပြီးတော့မတတ်မှတ်ထားနိုင်ဘူးလို့ယူဆရတယ်ပေါ့နော်ဒါကတော့လူတိုင်းမှာတော့ယုံကြည်ချက်တော့ရှိတာပေါ့ဟိုအဓိကတော့ကိုယ်ယုံကြည်ချက်တဲ့ကိုပေါ့နော်ဒါကိုစိတ်ဆွဲနေပြီဆိုရင်တော့လည်းမကောင်းဘူးပေါ့အဲ့ဒါကိုစိတ်အယူအဆွဲမရှိတဲ့လူတွေကြတော့လည်းဒါကအရေးတိတ်မကြည့်ဘူးပေါ့နော်အဲ့တော့ကျမတို့လည်းကိုကြိုက်တာကိုပေါ့ပေါ့ပါပါပဲပေးလိုက်ကြတာပါဟုတ်အာဒီပွဲမှာကြတော့ကျမတို့ဒါ brand ကတော့ဖိတ်ကြတာပေါ့နော်အာဒီပွဲလေးမှာဆိုရင်ကျမတို့ရဲ့ဆရာမကြီးဖြစ်တဲ့အမဒေါက်တာညိမိုးတော့နောက်အမဒေါက်တာဝင်းဝင်းမြင့်တို့ကလည်း main speaker အနေနဲ့ပါဝင်မယ်ပြီးတော့ကျမတို့ကိုလည်းဒီမိခင်ဘဝအတွေ့အကြုံလေးတွေနောက်တစ်ခါဟိုပြန်ပြီးတော့ sharing လုပ်ချင်တဲ့ knowledge လေးတွေကိုပြန်ပြောပြပါဆိုတာနဲ့လည်းပြီးတော့အကျိုးရှိတဲ့ပွဲလေးလည်းဖြစ်တာကြောင့်တယောက်ဖြစ်တာပါရှင့်တကယ်ကိုလေဒီနေ့ပွဲကမိခင်လောင်းတွေရောနောက်ဟို노တိုင်မိခင်တွေအတွက်ပေါ့အများကြီးပူးတူတရမှာပါဘာကြောင့်လဲဆိုတော့လေဆရာမကြီးမဒေါက်တာဝင်းဝင်းမြင့်ဆိုရင်လည်းလေတကယ်ကို nutrition နဲ့ပတ်သက်တဲ့တည်ရင်တည်တိုက်တဲ့ပူးတူတရအစုံအလင်းကိုပြောပြပေးသွားတယ်ပြီးတော့အမOG ပေါ့နော်အမဒေါက်တာရိမ်မို့တော့ဆိုရင်လည်းဒီကိုဝင်ဆောင်မိခင်တွေအများကြီးသိတဲ့အကြောင်းအရာတွေတခြားပြောပြပေးသွားတာအဲ့တော့လေဆောင်းရဲရှောင်းရဲနေစီရင်ကြရတယ်တကယ်သိသွားပြီးတော့အကျိုးရှိမဲ့ပွဲပါရှင်ဟုတ်
ဟုတ်ကဲ့ပါရှင်အာကျမတို့ကိုချစ်ခင်ပေးတဲ့သူတွေရောနောက်ကြည့်ရှုနေပရိသတ်တွေအကုန်လုံးလည်းကျမချမ်းသာကြပါစေလို့အကုန်လုံးကျမပျော်ရှင်တဲ့ဘဝလေးပိုင်ဆိုင်နိုင်ကြပါစေလို့ဆုတောင်းပေးပါတယ်ရှင်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ရှင်ဟုတ်